နောက်ထပ်ရခိုင်သတင်းတပုတ်အနေနဲ့ကတော့စစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့ပွေတစိတ်တွေရှိနေရမှာရခိုင်ကဆရာတော်တချို့အပါအဝင်ရုပ်ရှင်သရုပ်ဆောင်နေတိုးနဲ့ခန့်စစ်သူလည်းပါဝင်တယ်လို့ရခိုင်လူမျိုးစာရေးဆရာပါမောက္ခဦးစံတာအောင်လည်းစာပေပညာထူးချွန်တစိတ်ပထမအဆင့်ရှိမြင့်ခံလိုက်ရတယ်လို့သိရပါတယ်။သာသနာတော်ဘွဲတွေရှိနေရမှာရခိုင်ကဆရာတော်၄ပါးဆရာလေးတစ်ပါးနဲ့သရုပ်ဆောင်ခန့်စစ်သူတို့ပါဝင်ခဲ့တာဖြစ်ပါတယ်။ဒါအပြင်နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးတာဝန်တွေကိုစုံစမ်းတမန်ထမ်းဆောင်ခဲ့တဲ့ပုံကိုယ်တွေကိုဂုဏ်ထူးဆောင်ဘွဲတစိတ်တွေရှိနေရမှာနဲ့ရုပ်ရှင်သရုပ်ဆောင်နေတိုးကပြည်ထောင်စုစီသူသင်္ကဟပွဲကိုရှိမြင့်ခံလိုက်ရတယ်လို့သိရပါတယ်။အလားတူရခိုင်ကကိုလွန်သွားပြီဖြစ်တဲ့စာရေးဆရာပါမောက္ခဦးစံတာအောင်ကိုလည်းစာပေပညာထူးချွန်တစိတ်ပထမအဆင့်ကိုရှိမြင့်ထားတာတွေ့ရပါတယ်။ဘွေတစိတ်တွေရှိမြင့်ကြောင်းကိုစစ်ကောင်ဆောင်ပူရှုံမုံကြီးမင်းအောင်လှိုင်လက်မှတ်ရေးထိုးထုတ်ပြန်ချက်နဲ့မနေ့ကဇန်နဝါရီလ4ရက်နေ့ထုတ်စစ်ကော်မရှင်ပိုင်းသတင်းစာတွေမှာဖော်ပြထားတာဖြစ်ပါတယ်ရှင်။